쿨 가자로, 쎄야. 베이스 클랩, 노. 어? 베이스 클랩. 트로펫 클랩, 베이스 클랩, 나 묘시에, 너? 도, 띠 다, 마, 뭐, 너? 도, 베개나리 띠 다, 뭐. 베이스 클랩, 뭐, 마시래, 아따니. 저, 니 앞엔 쎄야, 묘게래. 메데시에, 베베고, 도아래, 아따니. 메데시 바래, 너? 메데시야, 싸비로, 베베고, 도아마. 네, 도아래, 아따니, 뭐. เนาะไอ้ไอ้ตันนี่โหบลูยีเลยสุดาเสียရှင်းပြมาไอ้တော့ตู้จ๋าเราတို့อ่ะမြင့်သွားတာမဟုတ်တဲ့အတွက်เนาะနှိမ့်သွားမယ်ဆိုတော့กูဒီလောလောဆယ်အပေါ်ကနေပဲစကြည့်ရအောင်ဒီလိုနှိမ့်သွားတယ်ပေါ့เนาะไอ้တော့ဓမ္မကြည့်မယ်ဟောရီသင်္ကေတလည်းမှာဒါကတော့တို့မက်ဒယ်စီကိုเนาะဒါပြန်ပြီးတော့ရေးထားတာ तू อ่ะ base clay ก็ travel clay ก็มาမက်ဒယ်စီဒီ base clay ก็ base clay ก็ travel clay ก็มาตัวสายเนี่ยเข้าไปเนาะถ้า MIDDLE medicine ถ้า C เข้าไปเนาะตัว C เนี่ย medicine เนี่ยเบเบกูเน่งตัวได้ပြောခဲ့တဲ့အတွက် तू อ่ะเน่งตัวมั้ยเนาะ C ပြီးရင်ဟောဒီမှာဒီသင်္ကေတလေးရတာ B ဖြစ်တယ် B ဒီအားကြောင်းမြောက်အောက်ကပဲစာရင်မယ်မြင်းချောင်းတွေကို1 2 3 4 5နော်မြင်းကားချောင်းရဲ့အပေါ်မှာကက်လျက်ရှိတယ် B ဟောရမှာ B ဒါကတော့ medicine ပဲ medicine သင်္ကေတကတော့ရှင်းတယ်သူကဒုတ်ချောင်းလေးတွေမှာဖြတ်ထားတယ်ဝါလုံးလေးကို medicine medicine နဲ့ကက်လျက်ဘယ်ဘက်ကိုသွားမယ်ဆိုရင် medicine နဲ့ကက်လျက် B ဟုတ်ပြီနော် B လဲပြီးတော့သူ့လိုပဲโอ้ travel class มาตรงอ่ะလို့ပဲမြင်းပေါ်มาစပြီးတော့ဒီမှာမြင်းပေါ် A เนาะနှိမ့်သွားရတဲ့ဘောင်းမြန်မှတ်တာပေါ့เนาะ C B A ပြီးရင်မြင်းကြားထဲมา G C B A G နှိမ့်သွားတယ်เนาะပြီးရင် F ပြီးရင် E ပြီးရင် D ပြီးရင် Cပြီးရင် B ပြီးရင် A ပြီးရင် G အဲ့လိုပဲဟိုဘက်နှိမ့်သွားလေးလေးအဲ့ဟိုဘက်မှာတို့ကအတန်နေရာလည်းပဲဟို travel clock တုံးကတက်သွားသလိုပဲဒီ base clock မှာလည်းနှိမ့်သွားလေးလေးအတန်နေရာဟိုဘက်မှာကြီးသွားလေးလေးရှိတယ်เนาะ optic light ပေါ့เนาะအဲ့တော့ဟောဒီအတန်နေကိုတို့ကကီးဘုတ်ခလုတ်ပေါ်မှာဘယ်နေရာမှာရှိတယ်ဆိုတာကိုလည်းဆရာရှင်းပြပေးမယ်เนาะတီးပြပေးမယ်အဲ့တော့ခုနလိုပဲတို့ကဒါကတော့ဒါခုနဆရာပြောတယ်တိတာအောင်လို့နှိမ့်သွားတယ်လို့ဒါဒီအောက်ကိုဆင်းခိုင်းတာเนาะတို့ကစပြီးတော့ကြက်မယ်ဆိုရင်တော့တို့ကဒီအောက်ဆုံးမြင်းချောင်းပေါ်တွေကပဲစကြက်မှာဒါအောက်ကပဲစရင်မယ်ဒါပထမဆုံးမြင်းချောင်းဒါဒုတိယမြင်းချောင်းတတိယမြင်းချောင်းစတုတ္ထမြင်းချောင်းပြင်စမမြင်းချောင်းပေါ့မြင်းငါးချောင်း travel class တောင်းအောင်လို့ပဲเนาะအဲ့တော့ပထမဆုံးမြင်းချောင်းပေါ်မှာဂျီရှိတယ်ဟုတ်ပြီเนาะပထမဆုံးမြင်းချောင်းပေါ်မှာဂျီရှိတယ်ပထမဆုံးမြင်းကြားထဲမှာ A ရှိတယ်ဒုတိယမြင်းချောင်းပေါ်မှာ B ရှိတယ်ဒုတိယမြင်းကြားထဲမှာ C ရှိတယ်တတိယမြင်းချောင်းပေါ်မှာ D ရှိတယ်တတိယမြင်းကြားထဲမှာ E ရှိတယ်စတုတ္ထမြင်းချောင်းပေါ်မှာ F ရှိတယ်စတုတ္ထမြင်းကြားထဲမှာ G ရှိတယ်ပြင်စမမြင်းချောင်းပေါ်မှာ A ရှိတယ်ဟုတ်ပြီเนาะပြီးရင် B လာတယ်ဒါဒီလဲတို့ဆက်ပြီးမြင်းချောင်းနေဆက်ဆွဲသွားမယ်ဆိုရင်ဒါဒီလဲမြင်းကြားတယ်ပေါ့เนาะပြောရဲဆက်ဆွဲသွားကြည့်မယ်ဆိုရင်အဲ့တော့ပြီးရင် medicine မှာပြန်ပြီးတော့စုံတယ်ဘယ်ဘက်နဲ့ညာဘက်နဲ့ဟုတ်ပြီเนาะဟိုဘက်ကတက်လာတဲ့အတန်နေဒီဘက်ကနေပြီးတော့ဒါဆိုတက်လာတာပေါ့ဘယ်ဘက်ကနေပြီးတော့ဘဲဘဲဟိုးပဲဆုံးခလုတ်ကနေစပြီးတော့တက်လာတဲ့အတန်နေသည်အလဲတက်တဲ့ဟောရီစီမှာသွားဆုံးနေပြီးရင်ဆက်ပြီးတော့တက်သွားတယ်ဒီစီကနေဟိုးအပေါ်ကိုဆက်တက်သွားတယ်ဟုတ်ပြီနော်အဲ့တော့ဟောရီခလုတ်တွေသည်ဘဲကီးဘုတ်ပေါ်မှာဘဲခလုတ်တွေကိုတီးရမလဲဆိုတာကိုဆရာကဆက်ရှင်းပြသွားမယ်နော်အခုဆရာအခွန်းနာရှင်းပြခဲ့တဲ့base clap ပေါ်ကမြင်းကားချောင်းเนาะမြင်းချောင်းလေးမြင်းကားချောင်းပေါ်မှာ
ရှိတဲ့အတန်တွေနဲ့မြင်းကြားထဲမှာရှိတဲ့အတန်တွေကိုဆရာအစဉ်လိုက်ခုရှင်းပြပေးမယ်ဘယ်ခလုတ်တွေလဲဆိုတာဟုတ်ပြီနော်အခုနပြောခဲ့တဲ့စစချင်း G ဟုတ်ပြီနော်ကဲအခုပုံမှန်ပြထားတဲ့ပုံစံလေး G အောက်ဆုံးမြင်းကြောင်းကနေပြီးတော့တို့ပထမဆုံးပေါ့နော်အောက်ဆုံးမြင်းကြောင်းကနေစရည်မယ်ဆိုရင် G အဲ့ဒီခလုတ်ဒီဘယ်ခလုတ်လဲလို့မေးရင်ဟောဒီခလုတ်ပါ G နော်ဘာကြောင့်လဲဆိုတော့တို့ကဘဲဘက်ဟောပေါ့မက်ဒယ်စီရဲ့ဘဲဘက်ကိုတွားတဲ့အတန်လေးလို့ပြောတဲ့အတွက်မက်ဒယ်စီကိုမကျော်ပါဘူးဘေ့စ်ကလပ်ဒီမက်ဒယ်စီကိုမကျော်ဘူးဒီဘက်မှာမရှိဘူးမက်ဒယ်စီရဲ့ဒီဘဲဘက်မှာပဲရှိရမယ်ဟုတ်ပြီနော်အဲ့တော့အောက်ကစပြီးတော့အပေါ်ကိုတက်လာမယ်ဆိုရင်အောက်ဆုံးမြင်းချောင်းပေါ်ကအတန်ဒီဟောဒီ G ခုပုံမှန်ပြထားတဲ့တင်ကိတ္တဒီဟောဒီခလုတ်ပါ G နော်ပြီးရင်သူနဲ့ကတ်လျက် A မြင်းချားထဲမှာဟုတ်ပြီနော်အခုပုံမှန်ပြထားတဲ့ဟာလေးပဲ A ပြီးရင် B ဟောအခုပြထားတဲ့ပုံစံလေး B မြင်းချောင်းပေါ်ပြန်ရောက်သွားတယ်ပြီးရင် C ကိုမြင်းချောင်းပေါ်မှာမြင်းချားထဲမှာအခုပြထားတဲ့ပုံလေးအဲ့ဒါဒီဟောဒီ C နော်မက်ဒယ်စီမဟုတ်ဘူးနော်မက်ဒယ်စီဒီအတိသာကြီးဝါလုံးလေးကိုတို့ချောင်းလေးဖြတ်ထားတာဒီမက်ဒယ်စီအာဒါမှတ်လို့လွယ်တယ်နော်ဟောဒီ C ကမက်ဒယ်စီရဲ့ဘယ်ဘက် optic က C ခုပြတဲ့ C ရဟုတ်ပြီနော် C ပြီးရင်အဲ့လိုပဲ D မြင်းချောင်းပေါ်ပြန်ရောက်သွားပြီနော်ပြီးရင် E မြင်းချားထဲပြန်ရောက်သွားပြီပြီးရင် FFD မြင်းချောင်းပေါ်ပြန်ရောက်သွားပြီပြီးရင် G မြင်းချားထဲပြန်ရောက်သွားပြီပြီးရင် A မြင်းချောင်းပေါ်ပြန်ရောက်သွားပြီပြီးရင် B เนาะဟောပြီးလဲပြီးတော့ Metal C တွေ့လားအဲ့တော့ပြောချင်တာဆရာအဲ့မှာရှိတယ် Base Clan နဲ့ Travel Clan ဒီเนาะဒီ Metal C မှာသွားပြီးတော့သူကစုံပြီးတော့ခွဲထားတာ Metal C မှာသွားစုံတယ်base clad ဒီလဲဘယ်ဘက်ကနေပြီးတော့တက်လာခဲ့တက်လာခဲ့တက်လာခဲ့အတန်တွေကတက်လာခဲ့ medicine မှာသွားဆောင်တယ်ပြီးရင် medicine ကနေပြီး travel clad ထပ်ခွဲလိုက်တယ် travel clad ဆက်တက်သွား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 ဒါပဲဟုတ်ပြီနော်အဲ့တော့ခုနဆရာဆရာခုနပြတဲ့စာရွက်ကသင်္ကေတတွေနဲ့နော်ဒီခလုတ်တွေကိုဒါဆိုနားလည်ပြီပေါ့နော်နားလည်ပြီဆိုယုံကြည်ပါတယ်တွဲမိသွားပြီအဲ့တော့အဲ့ဒီ base clad ရဲ့ဟိုနာ travel clad မှာကြက်ခဲ့သလိုပဲ base clad မှာလည်းမြင်းပေါ်တန်းမြင်းချောင်းပေါ်တန်းမြင်းကြားတဲ့အတန်တွေရှိတယ်မှတ်ရလွယ်အောင်ကြက်ရလွယ်အောင်လို့เนาะအဲ့တော့အဲ့အတန်တွေကိုဆရာထပ်ပြီးတော့အခုရှင်းပြသွားမယ်เนาะအခုနဆရာပြခဲ့တယ်ဟောဒီ base clad ရဲ့မြင်းပေါ်မြင်းကြားအတန်တွေကိုဆရာတစ်ဆက်တည်းရှင်းပြခဲ့တယ်ခလုတ်တွေနဲ့လည်းရှင်းပြခဲ့တယ်เนาะအဲ့တော့တို့ကအဲ့ဒီအတန်တွေကိုထပ်ပြီးတော့travel class တုံးကလိုပဲမြင်းပေါ်မြင်းချမ်းတန်ထက်ခွဲလိုက်မယ်ထက်ခွဲပြီးတော့ကြက်ရလွယ်အောင်လို့